အနာတေးပြီးနှစ်နှစ်ခွဲကျော်အတွင်းမကြုံစဘူးအချက်တဲမျိုးစုံနဲ့ရင်ဆိုင်နေရတဲ့စစ်ကောင်စီဟာလူလူအများသပိတ်မှောက်ထားတဲ့သူတို့ရဲ့စစ်တပ်ထုတ်ကုန်ပစ္စည်းတွေကိုမရောချတဲ့ဆိုင်တွေစစ်ဆေးဖို့တိုင်းနယ်ပြည်နယ်အစိုးရအဖွဲ့တွေကိုအခုလဇန်ပိုင်းမှာညွှန်ကြားထားပါတယ်မြန်မာနိုင်ငံရတဲ့စစ်ကောင်စီရဲ့ညွှန်ကြားစာထဲမှာကွန်ပစ္စည်းတွေကိုခွဲခြားရောင်းချလျက်ရှိတဲ့စိုးစ
ပေးပို့ထားတာဖြစ်ပါတယ်စစ်ကောင်စီရဲ့တိုင်းနယ်ပြည်နယ်အသီးသီးကိုပေးပို့တဲ့ညွှန်ကြားစာထဲမှာစလို့ဆိုင်ကြီးတွေနဲ့ကုန်ပစ္စည်းရောင်းဆိုင်အချို့မှာတယ်လီဖုန်းဆင့်ကက်အချို့နဲ့ကုန်ပစ္စည်းတွေကိုကုန်မှတ်တဆိတ်ခွဲခြားပြီးရောင်းချတာအချို့ဆိုင်တွေမှာမရောင်းမှဆိုတဲ့စာသားကတ်ထားတာတွေလုပ်နေတယ်လို့ဆိုထားပါတယ်စစ်တပ်ကိုနှီးမျိုးစုံနဲ့ဆန့်ကျင်တော်လှန်ကြရမှာစစ်တပ်ထုတ်ကုန်ပစ္စည်းတွေအသုံးမပြုရေးဟာလည်းပါဝင်ပါတယ်လူတို့ကစန့်ကျင်တပိတ်မှောက်တဲ့စစ်တပ်ထုတ်ကုန်တွေထဲမှာမြန်မာဘီယာ၊မိုင်းတဲစင်ကက် Red Ruby Secret တို့ကထိတ်ဆုံးကနေပါပါတယ်။အဖျော်ရမကဈေးကွက်မှာပြိုင်မက်ကင်းအမှတ်တရစိတ်ဖြစ်ခဲ့တဲ့မြန်မာဘီယာဟာလက်ရှိအချိန်မှာဆိုင်အများစုမှာမတွေ့ရတဲ့လောက်ထိလူတို့တပိတ်မှောက်မှုကအားကောင်းခဲ့တာဖြစ်ပါတယ်။အခုလိုညွှန်ကြားပြီးနောက်တရက်စက်တင်ဘာ6ရက်ကစပြီးရန်ကုန်မန္တလေးနေပြည်တော်နဲ့အခြားမြို့တွေကစားတောက်ဆိုင်စတိုးဆိုင်ချုပ်ကိုစစ်ကောင်စီလက်အောက်ခံရဲထွေအုပ်နဲ့စီပင်ဝန်ထမ်းတွေကဇက်တိုက်ဆိုသလိုဝင်ရောက်စစ်ဆေးနေကြောင်းမြန်မာနောက်ကဆက်တွေ့မေးမြန်းချက်တွေရသိရပါတယ်။ရေကုန်မြို့နယ်ရှိလာသာမြို့နယ်မှာစားတောက်ဆိုင်တာဝန်ရှိသူအချို့ကိုမြို့နယ်ထွေးအုပ်ရုံးကိုဆင့်ခေါ်ပြီးစစ်တပ်ထုတ်ကုန်ပစ္စည်းတွေဖြစ်တဲ့မြန်မာဘီယာ၊ Black Sea ဘီယာတွေပြန်တင်ရောင်းဖို့ပြီးခဲ့တဲ့ရက်ပိုင်းကခေါ်ယူပြားပေးခဲ့ကြောင်းနမဲကျော်19လမ်းရှိစားတောက်ဆိုင်တစ်ခုမှာစိုင်မန်နေဂျာတဦးကအခုလိုပြောပါတယ်။ဒီကတော့ about ဒီတိုင်းရောနေရာတည်းရပါပါပြီးတော့ခိုင်းရပြောရတယ်ကျဆူချက်တယ်ပေါ့ဒီလောက်ဆိုပြီးဒီတပတ်ကြာနေပြီရဒီအမေတည်းခေါ်ရတယ်မဟုတ်ဘူးဆောင်းလေးနိုင်တကူဆောင်းလေးနိုင်လုံးနိုင်လုံးနိုင်သာသာဆိုင်ရပြီးတော့ဒါဆိုင်နေတက်ခွန်တယ်အဲ့လိုလေးခေါ်ပြီးတော့အဲ့လိုပြောတာမြန်မာဘီယာလေးလက်ချီတော့မြန်မာတော့ဒါလေးသင်ထားလေးတော့သင်ထားပါသင်ထားပေးလို့ဒီလောက်ရပါအမြင်တော့နာဆက်ပါရည်လားဆက်ရှိရတဲ့ကြာရင်မြန်မာမယားမှုဆိုရင်ကျန်နေတာကနိုင်စစ်တပ်ရဲ့အခုလိုဖိအားပေးမှုတွေကြောင့်အခုလဒုတိယပတ်မှစပြီးရန်ကုန်မြို့ရှိ City Map ဆိုင်ချို့မှာမြမဘီယာတွေပြန်တင်ရောင်းလာတာကိုတွေ့ရှိရကြောင်းမြမနောင်ရဲ့သတင်းရင်းမြစ်တချို့ထံမှသိရပါတယ်။အလားတူမန္တလေးမြို့အောင်မြင်တန်ဆန်မြို့နယ်အတွင်းမှာရှိတဲ့စားတောက်ဆိုင်ချို့ကိုလည်းစစ်တပ်ထုတ်ကုန်တွေရောင်းချမှုရှိမရှိလိုက်လံစစ်ဆေးနေတယ်လို့နေပြည်တော်မှလည်းအလားတူစတင်စစ်ဆေးနေပြီဖြစ်ကြောင်းသိရပါတယ်။စစ်တပ်ဝါဒဖြန့် Telegram Channel တွေမှာတော့အခြားတိုင်းနယ်ပြည်နယ်ချို့ကဆိုင်တွေမှာရောင်းမရောင်းလိုက်စစ်ဆေးနေတယ်လို့ဖော်ပြကြပါတယ်။အခုလိုတနက်ပြချင်းချောက်ပြီးသူတို့ထုတ်ကုန်တွေကိုပြန်ရောင်းခိုင်းရတဲ့အထိဖိအားပေးနေတာဟာစစ်ကောင်စီရဲ့အထိနာတာလူလူတပိတ်မှောက်မှုအောင်မြင်တာဖြစ်ပြီးဆက်လက်ပြီးစစ်တပ်ထုတ်ကုန်တွေကိုဝိုင်းဝန်းတပိတ်မှောက်ကြဖို့တက္ကသကျောင်းသားဟောင်းများအင်အားစုမှဦးဆောင်သူကိုနန်းလင်းကတိုက်တွန်းပါတယ်။ရန်ကုန်မြို့လေကောင်လူနေရာမျိုးမှာနော်မြန်မာပြည်ကမင်းတို့ဘာလို့မရောင်းလဲဆိုပြီးတော့မှတနက်ထောက်ပြီးချင်းချောက်တဲ့အထိဖြစ်သွားတာ။ဒါတကယ်ကိုဟိုပြောရမယ်ဆိုရင်တော့ကမူးရှိလို့နိုင်တဲ့လုပ်ရက်တကယ့်ကိုအတိတ်ပဲမရှိတဲ့လုပ်ရက်ပဲကျွန်တော်တို့ကြားတော့မကြားဘူးပါဘူးဗျာကျွန်တော်တို့တိုင်းပြည်မှာတကယ့်ကိုဟုတ်လားဒီစစ်တပ်ကအာဏာသိမ်းတော့မှာပဲเนาะဟိုပန်းပန်လို့ဖမ်းခံရတယ်ကိုပစံကိုဆိုင်နဲ့ကိုဘာသာကိုဖွင့်လာတော့မှဒီဆိုင်မှာ DPC မတင်ရကောင်းလားဆိုပြီးတော့မှတနက်ထောက်ပြီးချင်းချောက်ပြီးရောင်းခိုင်းနေဆိုတာကကျွန်တော်တို့တိုင်းပြည်မှာပဲရှိနေလို့ကျွန်တော်တို့ပြောလို့ရတယ်เนาะအဲ့တော့ဘလို့ပဲလားခုနကစစ်တပ်ကဖိအားပြီးလို့ဖိအားပေးလို့ဆိုင်တွေကတင်ရလိမ့်မယ်ရောင်းရလိမ့်မယ်ထို့သောပြဿနာမရှိဘူးအဓိကအရေးကြီးတာကကျွန်တော်တို့ပြည်သူတွေကဘယ်နေရာမှာဘလို့ရောင်းရောင်းကျွန်တော်တို့ပြည်သူတွေကိုယ်ကမဝယ်ယူနဲ့မတောက်တော့နဲ့เนาะအဲ့လိုမျိုးမဝယ်ယူမတောက်တော့မှုဆိုရင်ဘယ်ဆိုင်ရမှာလဲရောင်းရမှာမဟုတ်ဘူးကျွန်တော်တို့ပြည်သူတွေကဆက်ပြီးတော့မှစစ်တပ်ထုတ်ကုန်ပစ္စည်းတွေစစ်တပ်ကထုတ်တဲ့ဘီယာတွေအရက်တွေကိုဆက်ပြီးတော့မှမဝယ်ယူပါနဲ့မတောက်တော့ပါနဲ့တကယ့်ကိုဆက်ပြီးတော့မှညီညာဖြတ်ဖြတ်နဲ့ဆက်ပြီးတော့ဒီတပိတ်မောက်လိုရှောင်းမှာပါဝင်ကြပါလို့တော့ကျွန်တော်ကပြောချင်ပါလေဗျစစ်တပ်အာဏာသိမ်းပြီး3လကျော်အကြာမှာမြန်မာဘီယာရောင်းအားဟာ46ရာခိုင်နှုန်းထိုးကျသွားတယ်လို့စစ်တပ်ပိုင်ဥပိုင်ကုမ္ပဏီနဲ့လက်တွဲလုပ်ကင်နေတဲ့ဂျပန်နိုင်ငံခြေစိုက်ကီရင်ကုမ္ပဏီက2021ခုနှစ်မေလဇန်ပိုင်းမှာအစီရင်ခံစာထုတ်ပြန်ခဲ့ပါတယ်။နှစ်ပေါင်းများစွာတိုင်းပြည်အာဏာယူထားတဲ့စစ်ဘိုလ်ချုပ်ကြီးတွေကကုမ္ပဏီပေါင်းများစွာတီထောင်ပြီးစီးပွားရေးလုပ်ငန်းမျိုးစုံလုပ်ကင်နေရမှာအရက်ဘီယာနဲ့ဆက်လက်ကနေဆက်ပြာနို့စီကော်ဖီလက်ဖက်ချောက်ထိထုတ်ကုန်များစွာရှိပါတယ်။ဒါအပြင်စစ်တပ်ပိုင်ကုမ္ပဏီတွေဟာကြောင်မြေရဏာနဲ့တပ်ထုတူးဖော်ရေးလုပ်ငန်းဗန်လုပ်ငန်းခီးသွွားလုပ်ငန်းတယ်ယူပို့ဆောင်ရေးကျန်းမာရေးဝန်ဆောင်မှု73စီနဲ့စားတောက်ကုန်မျိုးစုံထုတ်လုပ်ရေးစတဲ့လုပ်ငန်းမျိုးစုံလုပ်ကင်နေစေဖြစ်ပါတယ်စစ်တပ်ထုတ်ကုန်တွေအနက်မြန
Yamabia need to Luti Mia Tin Shari and Medicate Kugaro. Mind then set to a long and pibare. Bian and sit and a churu puba no kind in Mind then set to a comely by mobile sink at with a tomb of pubugle. Look where it does not look sharp to regard Titan Tavarek, yeah?